အောက်တိုဘာလကပဲခူးတိုင်းဒေသကြီးအတွင်းမိုးရွာသွန်းမှုများပြီးပဲခူးမြေရေမြင့်တက်ခါရေကြီးနှိမ့်မြုပ်မှုကြောင့်ပျက်စီးဆုံးရှုံးခဲ့တဲ့ငါးကန်တွေဟာလက်ရှိမှာငါးမွေးမြူရေးလုပ်ငန်းတွေပြန်လည်လှုပ်ဆောင်နေပြီလို့ပဲခူးတိုင်းအတွင်းရှိငါးမွေးမြူရေးလုပ်ငန်းလှုပ်ဆောင်သူတွေထံကသိရပါတယ်ရေကြီးနှိမ့်မြုပ်မှုကြောင့်တိုင်းဒေသကြီးအတွင်းရှိ9ကံ186ကံရဲ့ဧကပေါင်း2223ဧကကျော်ပျက်စီးဆုံးရှုံးခဲ့ကရေလွှမ်းမိုးမှုခံရတဲ့အတွက်ပြန်လည်မွေးမြူရေးလုပ်ဖို့9ကံတွေကိုအဆင့်ဆင့်ပြန်လည်ပြုပြင်ခြင်းလုပ်ငန်းတွေလုပ်ဆောင်ရတယ်လို့ဆိုပါတယ်ငါးကံပျက်စီးဆုံးရှုံးခဲ့တဲ့မွေးမြူရေးလုပ်ငန်းရှင်များကိုတိုင်းဒေသကြီးအစိုးရကငါးတောက်ပေါက်များထောက်ပံ့ပေးခဲ့ကလက်ရှိမှာကံပြုပြင်ခြင်းတွေပြည်စီပြီးမွေးမြူရေးလုပ်ငန်းတွေပြန်လည်စတင်နေပြီလို့ပဲခူးတိုင်းမှာငါးမွေးမြူရေးလုပ်ငန်းရှင်တဦးကအခုလိုပြောပြထားပါတယ်။အဲဟိုတလုံးကကျွန်တော်တို့ဒီဆိုင်ရာတိုင်းဒေသကြီးအစိုးရဖွဲ့ရဲ့ဒီနည်းနဲ့ငါးတောက်ပေါက်တွေပြန်ထောက်ပံ့ထားတယ်။အဲ့ကံတွေကတော့ငါးတောက်ပေါက်တွေပြန်ချက်ပြီးတော့ပြန်မွေးနေကြပြီပေါ့နော်မွေးနေပါပြီအဲရောလက်ရှိအရင်ဟိုမနေ့ကတဲ့ကံတွေကတော့ပေါ်နေတဲ့ကံတွေလည်းပေါ်နေကြတာပေါ့အခုဒီရာဒီကတော့ကျွန်တော်ပြောချင်တာကျွန်တော်မူကျွန်တော်တို့ဒီချိန်ကပဲခူးတိုင်းအနေနဲ့ကတော့ကျွန်တော်ပဲခူးစစ်ကြမ်းတော့ငမဲထွက်တာဟိုငမဲလို့ခေါ်တာအဲကျွန်တော်ဟိုနေမော်လေကြမ်းနားပို့ချင်ပို့ဒီဆိုတော့အမချင်းစီကတော့ပုံမှန်ပါပဲမဲအဲ့လိုဟိုဖြစ်နေတာပေါ့နော်ဒီချိန်ကတော့ကျွန်တော်တရလပိုင်းကြီးပေါ်မလဲဆိုတော့အမှန်တိုင်းဆိုရင်၁လပိုင်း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 ၂လပိုင်းလောက်ပြီးကိုကျွန်တော်လေကြမ်းကတော့ချောက်ပေါ်ပါဘူး။အများဆုံးအပြင်လည်းကျွန်တော်ကဒီချစ်ပေါ်တဲ့ကံသမားတွေကလည်းအဲ့ဒီအချိန်ကိုလို့ချင်းသူတို့ထိန်းပြီးတော့ပေါ်တယ်တယ်သူတို့များသောအဖြစ်ဟိုလူလာလာနဲ့ပေါ်ကြတာက၃လပိုင်းကျော်ပေါ့နော်၃လပိုင်း၄လပိုင်းမှမှကျွန်တော်ဘဟုတနက်ပြေကဝါပဲကကံကြီးပေါ်ကြတာပေါ့လက်တလုံးမှာရေကြီးနှိမ့်မြုပ်မှုမခံရတဲ့မွေးမြူရေးငါးကံတွေမှာတော့ကံဖော်ခြင်းလုပ်ငန်းတွေလှုပ်ဆောင်နေပေမဲ့လည်းဈေးကွက်အတွင်းဒေသထွက်တဘာဝငါးတွေအဝင်များတဲ့အတွက်မွေးမြူရေးငါးတွေဝယ်လိုအားနည်းတယ်လို့ဆိုပါတယ်။အခုလိုဒေသထွက်တဘာဝငါးတွေဈေးကွက်ကိုအဝင်များနေတဲ့အတွက်အချို့မွေးမြူရေးငါးကံပိုင်ရှင်တွေဟာအနှဲငယ်သားငါးကံဖော်ယူရောင်းချပြီးဒေသထွက်ငါးရှားလာမဲ့အချိန်ဖြစ်လာမဲ့လာမဲ့ match လောက်မှသာငါးကံဖော်ယူပြီးဈေးကွက်မှာရောင်းချမှုများလာမယ်လို့သိရပါတယ်ရှင်။